ငယ်လေးနေနဲ့ငင်းချိုင်းရေးလုပ်ငန်းစဉ်တွေမှာပါဝင်လာစေဖို့ရည်ရွယ်ချက်နဲ့မြန်မာနိုင်ငံအနှံ့ရွေးလျားခြင်းမှနေတဲ့ငင်းချိုင်းရေးဂီတာပွဲတော်ဟာချင်းမိနယ်ကလေးမျိုးကိုရောက်ရှိလာပါပြီ။ကလေးမျိုးဟာငင်းချိုင်းရေးဂီတာပွဲတော်ပထမဆုံးအတွက်နောက်ဆုံးရောက်ရှိလာတဲ့မျိုးလည်းဖြစ်ပါတယ်ဘာသာပေါင်းစုံလူမျိုးပေါင်းစုံရှိတဲ့ကလေးမျိုးမှာရင်းချမ်းရေးဂီတပွဲတော်တွေဝင်ရောက်ရှင်းပြလာသူတွေဟာမျိုးမွန်းချက်ထံများပြီးလူဦးရေ200ခန့်ဝင်ရောက်ရွေးချယ်ခံခဲ့ပါတယ်။ခဲဖြတ်တိုင်းတွေအဖြစ်ခင်မျက်မော်အွန်လိုင်းစံနှုတ်ကအကူအညီဆောင်ရွက်ပေးခဲ့ပြီးနမေကျော်အမှုပညာရှင်တွေဖြစ်တဲ့ဖိုးခါနဲ့ဘန်းတော်ချင်းတို့ကလာရောက်ဖော်ပြပေးခဲ့ပါတယ်။ဂီတဆိုတာလူတွေအားလုံးစိတ်ဝင်စားတဲ့အနုပညာဖြစ်လို့ငင်းချမ်းရေးဂီတပွဲတော်ဟာနိုင်ငံရဲ့ငင်းချမ်းဖို့ထောက်ပံ့ဖြစ်စေမယ်လို့အကဲဖြတ်တိုင်းခင်မျက်မော်ကဆိုပါတယ်ဒီလူရဲ့စိတ်ကိုပြောင်းလဲစေနိုင်တယ်။ဂီတာအဲအကျဉ်းရင်လူရဲ့စိတ်ကကြံလာ၊ဂီတာနွံ့ညံ့သိမ့်မဲ့လူရဲ့စိတ်ကနွံ့ညံ့သိမ့်မဲ့လာ။ဂီတာကငိုအောင်လုံနိုင်တယ်၊ပျော်အောင်လုံနိုင်မျိုးစုံပေါ့။အဲ့တော့ဂီတာနဲ့ဒီငင်းချမ်းရေးရရှိဖို့အတွက်ကိုတစ်ဖက်တစ်လမ်းကနေပြီးတော့အထောက်အကူပြုပြီးတော့ဂီတာနဲ့လူတွေလူရဲ့စိတ်ကိုပေါ့ငင်းချမ်းအောင်တောင်းမလဲငင်းချမ်းရေးကိုပို့ပြီးတော့လူလားလာအောင်ငင်းချမ်းရေးရဲ့အရာတော်ပို့ပြီးသိရှိခံစားလာအောင်ဂီတာနဲ့ကျိုးစားတဲ့သဘောပါပဲတော်တော်လေးလက်ထီးတီးရရှိပါတယ်ဒီပရိသတ်တွေရောပေါ့ဒီရှင်ပြိုင်တဲ့ကလေးတွေရောရှင်မင်းတဲ့ကလေးတွေနဲ့မပတ်သက်တဲ့ရေရွပရိသတ်တွေရောဒီငင်းချမ်းဂီတပွဲတော်စိတ်ဝိတစားတော်တော်ရှိတယ်တော်တော်ကြီးစောင့်ကြည့်တော်တော်ကြီးစောင့်ကြည့်ကြတယ်ဆိုတာလည်းသိရှိရတယ်အဲ့တော့ဘာပဲဖြစ်ငင်းချမ်းဂီတပွဲတော်ဒီတော်တော်အောင်မြင်တယ်လို့ပြောလို့ရပါတယ်နိုင်ငံတော်ရဲ့ငင်းချမ်းရေးလမ်းတစ်လျှောက်မှာတော်တော်လေးလည်းအထောက်ပံ့ပြုမယ်ဖြစ်မယ်လို့လည်းခံယူထားပါတယ်ရရင်ဂီတပေါ်တော်ရဲ့နောက်ဆုံးမျိုးဖြစ်တဲ့ကလေးမျိုးကူစားမှုအဆိုရှင်တွေအဖြစ်အန်တောင်ကပထမအမှတ်အများဆုံးကူစားလေဖြစ်ရွေးချယ်ခံခဲ့ရပြီးကျူကျူခိုင်တဲ့ရှမ်းတွေတို့ကဒုတိယနဲ့တတိယကူစားပြုသူတွေအဖြစ်ရွေးချယ်ခံခဲ့ရပါတယ်ညတာတဲ့တောင်းဆိုချက်တွေပေါ့နော်တောင်းဆိုချက်တွေကျွန်တော်တို့အကုန်လုံးညညတာတာညညအဆင်ပြေသွားကျွန်တော်ဆွေးနွေးတိုင်ပင်နိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံကြီးအများကြီးငြင်းငြမ်းနိုင်မှာရှိပါတယ်အရင်တည်းကကျွန်တော်တို့ရဲ့မြန်မာနိုင်ငံကြီးကငြင်းချမ်းပြီးတော့တာယာဘဝပြောနိုင်တယ်ဖြစ်ပါတယ်အဲဒါကြောင့်မို့အရာအလုံးငြင်းချမ်းနေမှာဆိုလို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံကြီးကမကကပါဘာပါစေနိုင်မယ်လို့ကျွန်တော်ယုံကြည်ထားပါတယ်ခင်ဗျာဆိုတော့ဖြစ်ချင်တယ်အဲအကြောင်းသမီးကသမီးရေမှန်းချက်ကိုရောက်နိုင်အောင်ဒီငင်းချင်းဒီတော့ပွဲတော်မောက်ရှင်ကြရပါဒီလိုရှင်ပြိုင်မှုမျိုးတွေကိုရှင်ပြိုင်မှသာသမီးရေမှန်းချက်ကိုရောက်နိုင်မှာပေါ့လို့
ရင်းချမ်းရေးအတွက်စာမျက်နှာတွေနဲ့ရင်းချမ်းရေးဂီတာပွဲတော်ကိုလာရောက်အားပေးတဲ့ဒေသခံပြည်သူတွေကလည်းရင်းချမ်းရေးနဲ့ပတ်သက်ပြီးသူတို့သိတဲ့အခုလိုမျှဝေပေးခဲ့ပါတယ်။ ဒီကလေးမျိုးကတော့သူကတော့ချင်းဆောင်ရဲ့တကားပေါ့ဖြစ်တဲ့အတွက်ဒီချင်းလူမျိုးတွေနဲ့เนาะမြန်မာလူမျိုးတွေနောက်တစ်ခါတခြားဟိန္ဒူတို့ဒီမွတ်စလင်တို့ဒါလည်းအနေချင်းတော့ရှိပါတယ်အားလုံးဒီဘယ်လိုပြောမလဲဆိုရင်ချင်းနဲ့ပမာဏနဲ့ဟာဒီစားတူလောက်ပါပဲเนาะဒီမှာတော့တကယ်စီစီလုံးလုံးနဲ့ပြောပြောရွှေရွှေနဲ့ချင်းချင်းခင်ခင်နေကြမယ်ဆိုရင်တော့ဒီကဘာကြီး ပို့ပြီးတော့အေးချမ်းပြီးတော့ပို့ပြီးတော့ဒါရမယ်လို့ထင်ပါတယ်ဆိုတော့ကျွန်တော်တို့ငင်းချမ်းကြီးဆိုတော့အချက်ခံအဖြစ်ကျွန်တော်တို့မြန်မာနိုင်ငံမှာအတိုင်းအတာနဲ့ပြောမယ်ဆိုရင်ပေါ့လေတိုင်းရင်းသားအချင်းချင်းလူမျိုးကြားထဲမှာပြိပက္ခရှိတဲ့ဟာတွေကိုချုပ်ငင်းပြီးမှတကယ်ငင်းချမ်းကြီးကိုရနိုင်မယ်လို့ကျွန်တော်တို့ယူဆပါတယ်ပြီးတော့ငင်းချမ်းရဲ့အတိတ်ပဲကိုကျွန်တော်တို့ပေါ်ဆ
်